وقال تعالى إنا أرسلناك شاهدا ومبشرا ونذيرا وداعيا إلى الله بإذنه وسراجا منيرا وقال رسول الله صلى الله عليه وسلم إني لم أبعث لعانا وإنما بعثت رحمة وقال عليه الصلاة والسلام أول ما خلق الله نوري وقال عليه الصلاة والسلام لولا لما خلقت الأفلاك وقال عليه الصلاة والسلام أنا من نور الله وخلقهم من نوري أو كما قال رسول الله صلى الله عليه وسلم زباتا بود دردها جاي گير سنائي محمد بود دل پزير حبيب خدا اشرف انبياء کی عرش مجید دش بود متقا لی ذات اسلام تادنا ہوئیں تادنا جنہوں لوجہ میں اپاؤں دو کھمیاں دیلاہا ربیع الاول لا سے پارے ربیع الاول لا سوئیں ایمان شے آلوہا میمی روی اتیرہ ما وین لاراگا نبوہ دکھیں جیزو شے محمد رسول اللہ صلی اللہ علیہ وسلم دیلا ماوے موی فاتن سنگے درو دیلا ماوے اللہ آشمیہ امی کھائیں دوارا چھے بارے تمانو میں جیہا کبابو ما امیم نیا سوم پو گوپ چھے بارے بعدس خدا بزرگ توی قصہ مقتصر اللہ بھی تمانو میں ہا گبابو ما امیا سوم پو گوپ چھے بارے تمانو میں ہا نو سوم تمان رولے تھی پتھما اوزوں اللہ آشمیہ خانزیں گے رہے تو لے تھے راجاو اول ما خلق اللہ نوری پتھما اوزوں نور اکھنے اللہ آشمیہ کا تمانو محمد رسول اللہ صلی اللہ علیہ وسلم یا ناما رونے اللہ آشمیہ یا کھنا کو ریانی نور گو ٹھو بیرو تمانو میں گو خانزیں گے رہے ایری نورگانی تمانو میں یا امی ناما نے پیلو اٹھا رہے نورگانی نا تھلاؤں بیرو ایہا کھتے ہی وہ اللہ آشمیہ کا پھانزیں لائی دے سویرو تمانو میں صلی اللہ علیہ وسلم کا میشی دے انا من نور اللہ وخلقهم من نوری ماہا اللہ یا نور نے پھانزیں جن کھایا رات چھے دلو پھانزیں گا آلو حالے ماہ یا نور نے پیانتسیں پھانزیں جن کھایا رات چھے دے دے اللہ آشمیہ کا تمانو میں گو دلو ٹھیکتا نہیں آؤ بیٹھا رات چھے دے اللہ میرو حدیث تو مالا شیرے لولا لما خلقت الافلاق اکیوی اللہ آشمیہ کا ہوری سچا والا گواہ جی تکو لونگو پھانزیں گا نی آلونگو پھانزیں بو جیوے جے حرمنا مشی بوس ہوئی لو جے میں اپاؤنو کھمیا لو لا لما خلقت الافلاق تمانو میں گو پھانزیں بو جیوے جے مشی ارا تکوہ مشی رو تمانو میں گو پھانزیں بو جیوے جے شیرے پہ آلونگو ایاہا پھانزیں جن کھایا را سو بیرو لے تمانو میں صلی اللہ علیہ وسلم کا مشی گئے دادا لجے میں اپاؤں دو کھمیاں تمانو میں صلی اللہ علیہ وسلم نے بدد بھی اللہ آشمیہ ہاں پتھما اوزوں نور کو پھاندے نے ناؤسوں لو اپشن نے لو لوکا کو یوشی گئے رہا پھر دادا تمانو میں ہاں آلوں تمانو ری رہے تارے تمانو پھر کھے بادا علیہ سوئین تمانو ری آلوں یا نور ہاں نبوہ دکھیں جیسو شے محمد رسول اللہ صلی اللہ علیہ وسلم نے لوکے نہ دیا ہوں مشی لوکے نہ تیاؤں ہاں مشیر ہے تو آلوں تمانو رہی ہاں محمد رسول اللہ صلی اللہ علیہ وسلم یا آلوں ہاں مشیر ہے تمانو محمد رسول اللہ صلی اللہ علیہ وسلم ہاں سید الانبیاء آلوں یا کونوں ہم جمشت ہوئے لوجہ میں آپ آنو کھمیا یمیہ تو مودو اللہ آشمیہ کا جنت ماں تمانو میں صلی اللہ علیہ وسلم یا ناما رونے اللہ آشمیہ یا ناما رو یعنی چنورو کھمیا رو پھانی رہے کلمہ بو لا الہ الا اللہ محمد رسول اللہ جنت میں یہ ہے سیدنا آدم علیہ السلام جنت کو یو کارے اکھاما ایری مینگویں گو مینگے شوٹھا گے رہے یا باری دالہ دا بدولے دا میں تازی میزت ہم تولا میں تو چھتے تو ہاں گایا اچھے سو تو چھتے حبیب اللہ گایا اچھے سو تو چھتے سیدنا آدم علیہ السلام دنیا لوگا ہو یوشی لارے اچھے ماں
ดุนยาโลกาอุบาจาวยาวชิเกเลยอัลลอฮ์อาชิมยากะดีปีนามักกะเนสุราอุกะเคอัลลอฮ์อาชิมยากะตู้โกดุนยาอุสลไลทีดุนยาโลกาอุยาวชิปีเรนอุปัยมาอาดัมอะลัยฮิสสลามฮานิปอง40ลาวอัลลอฮ์ทามามาตอบาคันละชิตะยะดะรียะลาเรอะคะอัลลอฮ์อาชิมยาทามามายาอัลลอฮ์ကျွန်တော်မျိုးကိုအလာရှင်မြတ်အသက်ဆပြီးတော့တွင်းလိုက်တဲ့အချိန်ကျွန်တော်မျိုးဟာမျက်လုံးဖွင့်ပြီးတော့လှမ်းကြည့်လိုက်တာတခုမြင်တယ်လာအီလာအီလ္လာမုဟမ္မဒူရာဆူလ ullah ရေးထားတာဒီပုဂ္ဂိုလ်သူ့ကိုအကြောင်းခံပြီးတော့မဆိုအလာရှင်ကျွန်တော်မျိုးကိုမဖလုပ်လိုက်ပါခွင့်လွှတ်လိုက်ပါအလာရှင်မြတ်ခွင့်လွှတ်လိုက်တယ်လူချင်းများပေါင်းလို့အလာရှင်မြတ်အာဒမ်အလိဟ်ဆလာမ်ကိုပေးထားတယ်ဟုတ်တယ်မလားခွင့်မလွတ်တဲ့ဆောင်းပုဂ္ဂိုလ်ရုပ်သိမ်းလိုက်ခွင့်လွှတ်လိုက်လူချင်းများပေါင်းလို့حضرت سیدنا آدم علیہ السلام اری جنت ما بے نہیں نرا تی اوٹھے تی اوٹھے نہیں نرا لوی دباوا گوا تی اوٹھے نہیں لومیا دا آدم علیہ السلام دیا پالا رہے فطرت نا تو یہ دلی رکھو دینے کھمیارو چنارو ایما تا تی اوٹھے اٹھا جی دیکھو اینا مکم نا کہوں تو ہمیں لپی دائیں تھائی میں داما مو ان لانتھے کا میبلین دیرے گاؤنی اوزو ما تھائی میں نا نا مو ان ہو تو ہمیں دی تو ہمیں အချိန်နဲ့မလာဘူးဒီအလုပ်လေးလုပ်လိုက်တယ်အဲ့ဒီအလုပ်လေးလုပ်တဲ့အခါကျရင်မိဘစိတ်ညစ်ပြီးဘာလုပ်ရလဲအများတရားနဲ့ရှာစီလုပ်ပေးလိုက်သူရှာစီလုပ်ဖို့လိုနေတယ်စိယ္ယဒနာအာဒမ်အလိုင်းစလမ်တရားဟုတ်တယ်ဂျန္နတ်မှာအလ္လာဟ်ရှင်မြတ်ကအာဒမ်အလိုင်းစလမ်ရဲ့ခန္ဓာကိုယ်လေးကနေပြီးတော့ဘယ်ဘက်နှမ်းရိုးလေးကိုထုတ်လိုက်ဂျန္နတ်ရဲ့တစားပလာနဲ့အမျိုးသမီးကိုဖန်ဆင်းလိုက်ပြီးသွားတဲ့အခါကျတော့အာဒမ်အလိုင်းဆလမ်ဟာဘေးနားမှာတန်တရိယပြီးနိုးလာတဲ့အခါကျတော့သူအိပ်ပျော်နေတဲ့အချိန်ဖြစ်သွားတာဘာမှတော့မသိလိုက်ဘူးတိုးနေနဲ့ကြည့်လိုက်တော့ဘေးနားမှာမဟာဝါသခင်ရောက်နေတယ်သခင်မရောက်ဘူးလူချင်းမဲအပေါင်းတို့ခင်ဗျာမြင်မြင်ချင်းအာဒမ်အလိုင်းဆလမ်ဟာမဟာဝါသခင်မဟုတ်နော်နှစ်သက်ခဲ့တယ်အဲ့ဒီအပေါ်မှာလက်ထိပ်ကိုကြိုးစားတာအလားအရှင်မြတ်ကမထိရအတင်ဟာဒီလိုမိကလေးတယောက်ကိုလက်ထီလို့မရဘူးနေကာလို့ရတယ်ရလာနေကာလို့ပေးလိုက်ပါရလာမမြနေကာလို့ပေးဖို့တောင်းဆိုတယ်ဒီကမှာမဟာရ်ဆိုတာပေးရသေးတယ်မဟာရ်ရလာဘာမဟာရ်ပေးရမလဲလက်ဆောင်ဘောတဲ့ရပါတယ်ဒီမှာရှိတဲ့ဟာတွေအကုန်ပေးလို့ရဇနတ်မှာရှိတဲ့ဟာတွေကအာဒမ်အလိုင်းစလာမ်ကသူ့ဥစ္စာမဟုတ်ဘူးတဲ့ဒါပေမဲ့လူရဲ့တဘာဝဒီတိုင်းရှိလူငယ်တွေကြည့်မဟာပေးဖို့ဆိုအကုန်ပေးဖို့စင်သိရှိတယ်မိန်းကလေးတောင်းတာအကုန်ပေးနေတယ်သူကြိုက်တဲ့ဟာဆိုဟမ်ဟိုးမှာတခါတဲ့ဂျပန်တို့ဘာတို့ကိုရီးယားတို့ဘာတို့မှာသွားပြီးတော့နှစ်နဲ့ချီပြီးတော့ဘလောက်ဒုက္ခခံပြီးတော့အလုံးလုံးခက်တာအကုန်ပေးလိုက်မိဘကိုကျွေးဖို့ဆိုရင်တိတ်ပြီးတော့မတတ်ထားခြင်းဟမ်မိမယူဖို့ဆိုအကုန်ပေးခြင်းဘဝနေလာတာဒါတွေအားလုံးအလ္လာဟ်ရှင်မြတ်ကအေးအာဒမ်မဟာရ်ပေးတယ်ဆိုရင်အသင်ရဲ့သားစဉ်မြေဆက်ထမှာနောက်ဆုံးတမန်တော်ပွင့်မဲ့မုဟမ္မဒူရာဆူလ ullah ဆလ္လာလာဟ်အလိဆလမ်ပေါ်မှာဒရုဒ်၃ချိန်ပို့ပြီးတော့မဟာရ်ပို့လိုက်ပါလူချင်းမဲအပေါင်းတို့ခင်ဗျမုဟမ္မဒူရာဆူလ ullah ဆလ္လာလာဟ်အလိဆလမ်ဘလောက်ကြီးကျင့်တယ်အဲ့တော့တမန်တော်မြတ်ဆလ္လာလာဟ်အလိဆလမ်ပေါ်မှာဒရုဒ်၃ချိန်ပို့ပြီးတော့မဟာရ်ပေးခဲ့လေမဟာဝါသခင်မနဲ့ဟာရမ်လာခွင့်ပြုချက်ရရှိသွားတယ်နေထိုင်ဖို့ရအတွက်သေလားလူသားတို့ရဲ့ဖခင်မိခင်နှစ်ဦးရဲ့နေကာဒီအလာကိုတိုင်းဖတ်ပေးခဲ့တယ်မုဟမ္မဒူရာဆူလ ullah ဆလ္လာလာဟ်အလိုင်းဆလမ်ပေါ်မှာဒရုဒ်၃ချိန်ပို့ပြီးတော့နေကာဖြစ်ခဲ့တယ်လူချင်းမအပေါင်းတို့ခင်ဗျဘယ်သူမှငြင်းလို့မရဘူးကျမ်းနေမှာဒါဖြစ်ပြီးတာဒါတော့လူချင်းမအပေါင်းတို့ခင်ဗျအဲ့ဒီနောက်ပိုင်းမှာအာဒမ်အလိုင်းဆလမ်ဟာဒုနီယာလောကကိုရောက်ရှိလာဒုနီယာလောကကိုရောက်ရှိလာတဲ့အခါမှာလေလူချင်းမေအပေါင်းတို့ခင်ဗျအာဒမ်အလိုင်းဆလမ်ဟာတမန်တော်မြတ်ဆလ္လာလိဆလမ်ရဲ့နာမတော်နဲ့လူငယ်ချမ်းသာခွင့်ရတယ်နော်တမန်တော်မြတ်ဟာဘယ်လိုပုဂ္ဂိုလ်များထင်းတယ်ကုရ်အာန်ကျမ်းတော်မြတ်ထမလာရှိတယ်မင်းဘနီအာဒမ်မင်းဇူဟူရီဟင်ဇူရီယတ်ဟွမ်ဝါရှဒူမလာအန်ဖူစီဟွမ်အလစ်တူဘီရဘ်ဘီကွမ်အလစ်တူဘီရဘ်ဘီကွမ်ကာလူကာနမုဟမ္မဒ်အဝလမန်ကာလာဘလာဟောအာရမေအရဝဝိညာဉ်လောကမှာဝိညာဉ်တွေအများကြီးရှိနေတဲ့အချိန်မှာလေအလ္လာဟ်ရှင်မြတ်ကအာလုံးသောဝိညာဉ်တွေကို
Allah asimya ka arima megon thawde alastu bi rabbikum nga Allah ashe ha meno go me myu phan nyin ne ashin hou la ma hou bu la prathama u song muru phye ke le na kana muhammad awwalu man qala bala tara prathama u song tamana me sallallahu alaihi wasallam ye winyin ha o Allah ashe Allah ma lwa ye bdu phye nai me le so bi lo ashin song phye ke le arima le muhammadur rasulullah sallallahu alaihi wasallam u song ke ra phye bdu ma dabyai ne phye da mo tamana me ashin phye ke lu jin me a paung da khamya Ari wenye loka male Allah ashimya ka tamanore alongo gari nugare waiz akhadha rabbuka min bani adama min zuhurihim zurriyatam no Allah ashimya ka ari male nabi tamanore akolongo lujemya paung thamya tamanomya ashe ma tha bi lo gari nugare mino alonga tu ko nabi phye tamma bi ya tu ko lakkhan bi ya me da ma da le mino ha nabi phye lujemya paung thamya Timale tamai adalu, timale atino lakkhan thada adalu, dunia male tua biro. Nau song tamano Muhammad lashi mesurago umat time ukyo doa. Tadi orang lujur me apaun tu kamyah. Tamano me sallallahu alaihi wasallam lashi mesure acau. Jani alu malashi rapi. Taurat cimla, Zabur cimla, Injil cimla, kolo malashi. Baca jamalu dia adale. Quran cianu me thema Allah asmiya kamesi thale. Waiz qala Isa bin Maryam Ya Bani Israel O Bani Israel Apaunur No Waiz qala Isa bin Maryam Maryam yata Isa ga nebiro Yobyanida Ya Bani Israel O Bani Israel Apaunur Inni Rasulullahi ilaykum Musaddika lima baina yadayya minat Taurat Naya nama Tamano Ramad alayme Mankane tamano kilayme Allah ya chani gujulare tamano kilayme tu ye acau ne patta biyo minat taurat na ye ayin cha gere musa alai islamu ma cha gere taurat cha ma le tu ucaun ba gere abu ngale pe hone isa alai islam ba isa ba cha in dale injil cha in dale taurat cha ma le paare sura u pyo lai pyo dware ala tu be isa alai islam ka tu ye nau lai tari u le pyo ni muhammadur rasulullah sallallahu alaihi wasallam la ge ni ta be ga ni tu ti gere ta isa alai islam be ga ni ti gere musa alai islam be ga ni ti gere Alam tamano atidi ha no ho alami arware ya tamano me sallallahu alaihi wasallam ko thauk khan bi da ja re tin phit tamano a phit alon ha ti shi tha ti shi bi lo la ja re lo phit da do lu jin me a paung lo khamya tamano muhammadur rasulullah sallallahu alaihi wasallam ye haram la a chang ha imtan ji je khaya ro chan lo taik pu do kan kaung lo di lo tamano ye nau lai a phit ne chan lo ha haram la Dilo asing go yashi gera phit. Tapi mai chan aru tamu ma tha ja. Tapi mai chan aru lai namu ma pyu ja. Taman me sallallahu alaihi wasallam go chan aru re ha. Amye de se darut po ni ya me tu re phit. Chan aru ha. Taman me go achein akan tan ne dari ya ja me so yin. Chan aru wa lu mai de phit twa lai. Chan aru ha nau lai de be re ma amai song de be de phit twa lai. Da do lu je me a paung lo khamya. Taman me ye jesu ha imtan ji ma re chan aru paw. Phat law mi lo lu je me a paung lo khamya. No. Lima khalaqa adama ja'ala zalika an-nur fi zahrihi fa kana yamla'u fi jabinihi yaghlibu sa'ira an-nur Allah ashmiya ka tamano Muhammad sallallahu alaihi wasallam ya nur jaung chi daw go be ma the bi lai le Adam alaihi salam ya napu daw ma the bi lai Adam alaihi salam ya napu daw ma the bi lai le balaw thi lin win taw pa ni le so yin lu jin me a paung lo khamya Adam alaihi salam ya pin go Alin yang ha, main biro. Taman awal alin yang ha, lini. Allah asyiknya ka, hari lo Adam ada Islam ada, tersen tersen. Lure si jula, nauso Abdullah di lare. Tiap biro Muhammad Rasulullah Sallallahu Alaihi Wasallam, paham yang lara cet. Hari lo mian lujemi apa orang dari mas saudara balai, jala zalikan nur fi zahrihi, na fakana jamna fi jabinihi, nafuma taupani. Adam alaihi salam ya nafuma taubane Muhammadur Rasulullah ya nur ari ya ni biro bego pyan pyan kwa le so yin tu ye ta ri a mya ji tami ri a mya ji tacho riwayat ma la shi de Adam alaihi salam ya taadmi ha 3000 jaw shi lu je me a paung lo khamya takha takha mwe na twae na twae lo mwe de yauk cha le mingle yauk cha le mingle mwe la ai ha ma lu je me a paung lo khamya shis alaihi salam ya nafu ro ma taman nya sallallahu alaihi salam ya nur ha pyan biro yauk shi da Baca oleh, luar pejing khalayak. Adam alaihi salam kan ini syi'iti ya Allah. Muhammadur Rasulullah sallallahu alaihi salam ya nur.
young lara kama lu jemaya bongru thamya Adam alayhi salam ga tidwabi nata shisima Muhammad ya nur yaun shis alayhi salam go khabiro yore ta atiya nabuma now song tamano ya nur yaushi nire no thayn tayma no nira thayna aro sinjima atiya khana gore go yaun nire tuwa tachadu maho dekha ma shis alayhi salam ga mati ro mire abhi abhi ga alon ya abhi be Haramlah, kaba, luda alam ya, apa ibe? Nau nabi ibe, haramlah. Apa ya ta, apa ya cije lari? Alu milik, eh dilu mabioneri. Allah asyamnya ka, tu ko amyan zoomi api thari. Allah asyamnya ka tu cije zoomi api thari. Taja mulu tu ham ni net, tu acam kamilo ngaroma luni chanda gune ya gira. Tu acam kamilo ngaroma luni chanda gune ya gira. Taja mulu Ota, beroma, tu ne pada biro atenha, no, mama si ne, tu gu aten mati, aten mati wane sebelum jawab. Tiada, mepe jauh jawab, mepe ngahari, no, tidili, apit kupce doari, tidili, apit kupce doari, no, teman doari ma, apit lu besura masih bu, me mamu besi, arah mana apa, teman doari ha, teruha kuna beram masih. Allah thai dai ne tharu eh tharu ri ha bhul chuk na mera tera bashi tharu ne tharu ko ai law ko le Allah shin myat ka chi chi yaw a yin dai da tu ya chi nga te de le me twa da kwa de di pi namak ne kat mi twa nga wo ba lou le a chi chi a yin lai de na nga wo ne paung yaw mya so tu ne ya ma pit tha lai de tu je me a paung lo khan ya adam alai salam ha Jannat ma nebi ro dunia ma lani ya re sura tora dukha ya re kisa Jannat ma apo ali tuare ai na mishi no thairu dunia ma balau tai kong kong so so ai na dalung ba re ma ba lo ya la ai na ma ba ai tai go ruwa me ruwa mo go balau ji ba kong kong so tha ra di tai ma ai na ma ba wa me lu mishi no ma pye song mu lo yu sa ai jannat ma ai na mishi jannat ma lu dia ha ne ne le chwe thwet twa yin bai sa twa ले जे ले तो आए पैसा दो बस चलाओ बसी अरे आपो ले दो आ लाई तुझे मैं आपाऊ ना तुम जन्नत मां खैरो चनो तो आ मैं एक नाला में सीबु टांसी या माले मऊ पैसा ना भेजिया मलो सीबु तुझे मैं आपाऊ ना तुम दुनिया को आदम अलैहि सलाम जाओ ला रहा ने दुनिया मां नौबी तो आज ने सही ला रे नौ ये पौ ले दे शौ भी रे बालो हम ले सोरा मदी नौबी बलो तो हम ले सोरा मदी Era gule peristiwa dia biar, naufi sura ta. Ema, no, naufi le tua leko, tercuri wajah makunya diri dia lelu biori, no, nausol naufi tua lelo, nansol ni dari Korea tua larau tuh biro. Wenne biro, ngora ngora ngora, pung ngore, aje nak pung ngore, nak kena gue baju tua biro. Balu lesu ini, jannah ma arah mama tuh biro. Ujung me apa untuk kamya? Era Adam alaihi salam, kuha kuri macca sahare, lug sahare. Kuah gus sandwari sayari, jannah marari mesi, jannah mar tanda alai dana Allah asyamnya ka sendir biri, no? Tanda alai dana sendir biri, Allah asyamnya pinai nene asyamfit. Dini kemaru jangan orang hoteli bari matu tejiula, tanda alai le fauli dicat dila, okane agung dala, dala mana bula? Kaya cuci alula, kaya piusi alula, kaya ziwa zi alula, bahama malu, kaya paysa mepile. Bas jannah marah kemaru di matu kaum urin nyami alu. Ari kaum muri jauh jannah jauh dah mesuhi tanda alai Allah asyamnya peli meluji me apa untuknya, na? Balu hotel mah sendiri ada, arah orang mana naucah di, na? Semua di leh cedap juga, hamba Allah asyamnya ka sendiri pini. Arah agama leh Islam ha, tahu biar biar leh tahu ye leh ngah ha, te de leh ngah ha me me leh, ngah u cici mama ye leh, na? Eh leh. Mereka nak puji ya unide, nausong temanoye ummat tamnya hari. Cici amari lole mere, cici amari lole mere. No, marga kaya ini, tadi lewe kahari. Cizan. Amari cici jele me, eri cici roma tururi ha. Allah thama macca cem mata orang alam piok guami. Turun engane ala kuare guami. Naha jannat ma nebiro, jannat ya payshi ma fitheb. तो हाँ दुनिया माँ नेबीरो जन्नत या पैसे नहीं चीनी जाने
ဟောလာမဟုတ်ဘူးလားလူချင်းမရပေါ့နော်ခင်ဗျာဟာဇရတ်ဆိုင်ယီဒနာဇီကရီးယားအလัยဟီဆလမ်နော်အာဟာဇရတ်ဆိုင်ယီဒနာအီဒရီစ်အလัยဟီဆလမ်ဂျန်နတ်ကိုရောက်သွားတယ်နော်ဂျန်နတ်ကိုရောက်သွားပြီတဲ့နောက်ပိုင်းမှာလူချင်းမရပေါ့နော်ခင်ဗျာဂျန်နတ်ရဲ့တကားတွေကိုခောက်အထဲရဲ့အတန်ထွက်လာတဲ့ဒါခမည်းနေရာမဟုတ်ဘူးဒါဟာမိုဟာမက်ရဲ့အွမ်မတ်ဘဒုဘဒုဘဒုရဲ့နေရာသူကဘလို့မဆိုလောက်ပြီးတော့လူချင်းမရပေါ့တော့ခါဂျန်နတ်ထဲဝင်သွားလိုက်တယ်ဒါမှဂျန်နတ်ထဲရောက်ပြီးတော့ तू ဟာဘယ်တကားပဲခောက်ခောက်ဘယ်ဥယျင်ပဲခောက်ခောက်ဘယ်အဆောက်အဦပဲခောက်ခောက်ဘာဖြစ်နေလဲ तू ရဲ့ပိုင်ရှင်ဟာမုဟမ္မဒ်ရာဆူလ္လာဆလ္လာလာဟူအလိုင်းဝါဆလမ်ရဲ့ဥမ္မတ်သားတွေဖြစ်နေကြတယ်ဘယ်မှာလဲအဲ့ဒီလူကလောကမှာရှိသေးတယ်မသိသေးဘူးဟိုမှာဂျန်နတ်ရဲ့ပိုင်ရှင်တွေဖြစ်နေကြတယ်အဲ့ဒီလူကြီးဟာကဘာမှာရှိနေတယ်ဂျန်နတ်မရောက်သေးဘူးဒါမှဂျန်နတ်ရဲ့ပိုင်ရှင်တွေဖြစ်နေကြတယ်ဘာကြောင့်လဲအင်နလ္လာဟ်အစ္တရာမင်နလ်မူမီနီနအန်ဖုဆဟုမ်ဝအမ်ဝါလဟုမ်ဘီအန်လဟုမ်လ်ဂျန်နာအလာရှင်မြတ်ကချမ်းမြတ်ကုရ်အာန်ထဲမှာဆရာတို့ကျွန်တော်တို့နောက်ဆုံးအွမ်မတ်သားတွေကိုအလာရှင်မြတ်ကနေပြီးတော့ကျွန်တော်တို့အယောင်းဝယ်တစ်ခုလုပ်လိုက်ဘာလုပ်လဲအင်နလ္လာဟ်စတရာအေကာမမင်းတို့ငါနဲ့အယောင်းဝယ်လုပ်ကြမလားအယောင်းဝယ်လုပ်ကြမလားအယောင်းဝယ်ဆိုတာ तू လဲကိုယ့်ကိုပေးကိုယ်လဲသူ့ကိုပေး तू လဲကိုယ့်ကိုတစ်ခုပေးရမယ်ကိုယ်ကလည်းသူ့ကိုတစ်ခုပေးရမယ်ဒါအယောင်းဝယ်မင်းလ်မူမီနီနအန်ဖူဇာဟုမူမီညာနဲ့ပတ်သက်ပြီးအယောင်းဝယ်လုပ်ချင်တယ်တဲ့အလာရှင်မြတ်ကအန်ဖူဇာဟုမ်ဝအမ်ဝါလဟုမ်မင်းတို့ရဲ့ခန္ဓာကိုယ်မင်းတို့ရဲ့အုပ်စာပစ္စည်းကိုဘာလို့မလဲငါအလတ်အတွက်မင်းတို့ပေးလိုက်ပါကွာဘီအန်နလဟုမ်လ်ဂျန္နာငါမင်းတို့ကိုဂျန္နတ်ပေးမယ်တွေ့လားကျွန်တော်တို့ရဲ့ခန္ဓာကိုယ်ဆိုတာဘာကိုခေါ်ရလဲကျွန်တော်တို့ရဲ့ခန္ဓာကိုယ်နဲ့နမတ်ဖတ်ကြရူဇာထားကြကျွန်တော်တို့ရဲ့ခန္ဓာကိုယ်နဲ့တင်မန်းခံပြီးတော့လုပ်ရတဲ့အဘာဒါတွေလုပ်ကြဝအမ်ဝါလဟုမ်ဆိုတာဘာလဲအုပ်စာပစ္စည်းနဲ့အလာရှင်မြတ်ကသတ်မှတ်ထားတဲ့ဟာရမလားဥစ္စာပစ္စည်းကိုလှူရမ်းပြီးတော့ इबादत လုပ်ကြ။ बस ဒီနှစ်ခုကိုအလ္လာဟ်ကတောင်းတယ်ကျွန်တော်တို့စီရ။မင်းတို့ရဲ့ခန္ဓာကိုယ်မင်းတို့ရဲ့ဥစ္စာပစ္စည်းငါအလ္လာဟ်အတွက်တုံး။တာသာအတွက်တုံး။ဘီအန်နလဟုမ်လ်ဂျန္နာငါမင်းတို့ကိုဂျန္နတ်ကိုအတုံးခံပြီးမယ်။အဲ့တော့အလ္လာဟ်ရောင်းဝယ်လုပ်နေတာဟုတ်လားမဟုတ်လား။ इस्तरा အင်နလ္လာဟ်စတရာဆိုတာရောင်းဝယ်လုပ်ချင်း။ဖလဲမလားတဲ့လဲမလား။တဲ့လားရှိစ်လက်အာဒမ်အလัยဟီဆလမ်ကမုဟမ္မဒ်ရဲ့အွမ်မတ်ဟာဒုနီယာမှာနေပြီးတော့အလ္လာဟ်ရှင်မြတ်ဟာဂျန္နတ်နဲ့အယောင်းဝယ်လုပ်ပြီးတော့ဂျန္နတ်ကြီးလှုပ်ထားလိုက်ပြီ။တို့ဂျန္နတ်မရဘူးဒုနီယာမှာနေပြီးတော့ဂျန္နတ်ရဲ့ပိုင်ရှင်ဖြစ်နေပြီ။ငါဟာဂျန္နတ်မှာနေပြီးတော့ဂျန္နတ်ပိုင်ရှင်မဖြစ်သေးဘူး။ငါဂျန္နတ်ကနေမောင်းထုတ်ခံရတယ်။လူ့ကျင့်မြတ်အပေါင်းတို့ခင်ဗျာအလ္လာဟ်ရှင်မြတ်ဟာဒီပုံစံနဲ့ဒီအွမ်မတ်နဲ့ဒီအွမ်မတ်ကိုတင်စားထားတယ်။ဘသူ့ရဲ့မျက်နှာနဲ့လဲမုဟမ္မဒ်ရာဆူလ္လာဆလ္လာလာဟူအလိုင်းဝါဆလမ်ရဲ့မျက်နှာ။တမန်တော်မြတ်ဆလ္လာလာဟူအလိုင်းဝါဆလမ်ရဲ့ကြီးကျယ်မှုကြောင့်အလ္လာဟ်ရဲ့ဟာရမလားဦးစားပေးမှုကြောင့်ကျွန်တော်တို့ခင်ဗျားတို့ဟာအွမ်မတ်ဒီအားလုံးနဲ့မှအမြင့်ဆုံးအွမ်မတ်တွေဖြစ်လာတယ်။ဒါကိုကျွန်တော်တို့တန်မှုထားဂယုဆက်ရမယ်လူချင်းမရပေါ့လို့ခင်ဗျာရှိစ်အလัยဟီဆလမ်ကနေပြီးတော့ရှိစ်အလัยဟီဆလမ်ကိုထပ်ပြီးတော့ဗာပြောလဲဆိုတော့"အိုငါရဲ့တာရှိစ်လေ"ငါဟာနော်ဂျန္နတ်မှာနေပြီးတော့ဂျန္နတ်မှာနေပြီးတော့ငါဟာမိတဲ့အရာလေးတစ်ခုဖြစ်သွားတဲ့ပုံမှာငါရဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့အလ္လာဟ်ရှင်မြတ်ကဒုနီယာမှာကောကောင်းရင်ခုနှစ်ထပ်မှာကောကျန်းနေအားလုံးမှာကောထည့်ပြီးတော့ဝါဆာအာဒမရဘ်ဘူဖဂဝါအလ္လာဟ်ရှင်မြတ်ကခြေညာလိုက်ခြေစားနဲ့ငါဒီမိမမှုကိုကုရ်အာန်မှာလည်းပါတယ်တောရတ်မှာလည်းပါတယ်ဇဘူရ်မှာလည်းပါတယ်အင်ဂျယ်မှာလည်းပါတယ်ကောင်းရင်ခုနှစ်ထပ်သလုံးမှာအကုန်လုံးမှာပါသွားတယ်ငါလှုပ်တာတော့အကုန်မှာအားလုံးအောက်မှာလည်းအကုန်လုံးတရင်ခြေညာပြီးတာဖြစ်သွားတယ်ဒါပြီးမမှတ်ထားတဲ့မုဟမ္မဒ်ရဲ့အွမ်မတ်ဘလောက်ကြီးပဲခုနလှုပ်လို့အကဲသူဟာတခြားသူတဦးတယောက်ကိုမပြောခဲ့ဘူးဆိုရင်အလ္လာဟ်အရှင်မြတ်နဲ့နှစ်ပူကြဆိုရင်အလ္လာဟ်မဖလှုပ်လိုက်ဘူးအလ္လာဟ်ရှိခွင့်လွှတ်လိုက်တယ်အေးတဦးတယောက်ကိုပြောလိုက်ရင်တော့ဒါဘာဖြစ်လဲဒါဟာခုနဖြစ်သွားလိမ့်မယ်ခုနဟာနောက်တယောက်သိတဲ့တသက်တဦးဖြစ်သွားလိမ့်မယ်အဲ့လိုတသက်ဖြစ်သွားပြီဆိုရင်လူချင်းမရပေါင်းတို့ခမနော်ကိုယ့်ရဲ့ခုနကိုယ့်ရဲ့လှုပ်ရက်ကိုကိုယ်ရမကောင်းမှုလုပ်ရကိုတဦးတယောက်ကိုပြောလိုက်ချင်းဟာတက်တည်ခံလိုက်တာ။နော်အလ္လာဟ်ရှင်မြတ်နဲ့နှစ်ကိုကြားပဲရှိနေအလ္လာဟ်ရှင်မြတ်မဖလို့လဲ။ဘာကြောင့်လဲ?ဘသူမှမသိ။အလ္လာဟ်ရှင်မြတ်ကအေးမုဟမ္မဒ်ရဲ့အွမ်မတ်ရဲ့ဂုဏဟာအားလုံးသိသွားရင်လည်းပဲသူတော်ပါလို့မယ်ဆိုရင်အလ္လာဟ်ရှင်မြတ်ခွင့်တော်လိုက်။အလ္လာဟ်ရှင်မြတ်အရေးကိုမယူတော့ဘူး။ဒုနီယာမှာလည်းအရေးမယူဘူးအာခိရတ်မှာလည်းအရေးမယူတော့ဘူး။ဟဲ့လား။ငါနဲ့ဘယ်လောက်ကြွားတယ်လဲဆိုတာရှင်းလိုက်တယ်။ဒါတွေမကတည်ဘူးတဲ့နော်ငါဟာဒီ
မေမှုတစ်ခုအပေါ်မှာငါရဝိစားတွေအားလုံးချုပ်လိုက်တယ်တဘောကဂျန္နတ်ရဲ့ဝိစားတွေအကုန်လုံးကိုအလ္လာဟ်ရှင်မြတ်ကချုပ်ယူလိုက်တယ်ဗာလေအလ္လာဟ်အမိတ်တော်နဲ့ဂျန္နတ်ရဲ့ဝိစားဟာဂုဏကားပေါ်မှာမနေဘူးအလ္လာဟ်မိတ်ပီးစားမှုပေါ်မှာမနေဘူးချက်ချင်းကျွတ်သွားတယ်အာဒမ်အလိုင်းဆလမ်အပင်အရွယ်လေးတွေယူပြီးတော့ဂျန္နတ်မှာကာကွယ်ပြီးတော့နေရနောက်ဆုံးဒုနီယာအချပေးလိုက်တာဟာဂျန္နတ်ရဲ့အရွယ်လေးတွေပါလာတယ်တပင်းအရွက်လေးတွေပါလာတယ်အဲ့ဒါတော့အိန္ဒိယမှာကြာခဲ့တဲ့အတွက်နော်အိန္ဒိယမှာတင်မွေးများများထွက်တယ်ဆိုတာခင်ဗျားတို့ကျွန်တော်တို့နာမည်ကြီးတယ်အိန္ဒိယမှာထွက်တဲ့တင်မွေးဟာကမ္ဘာမှာဘလောက်ပဲပေနေရမှာအလောက်မထွက်ဘူးဒီနေ့အရပ်နိုင်ငံအားစအမွေးအတိုင်းနဲ့ပတ်သက်ပြီးလို့ချင်းအိန္ဒိယဘက်ကယူရတယ်ဒီတင်မွေးတွေအကုန်လုံးဟာဂျန္နတ်ကလာတဲ့လက္ခဏာရရှိတယ်ဆိုတာကိုပြခဲ့တာလည်းဖြစ်လူချင်းမေအပေါင်းတို့ခင်ဗျာကြည်လိုက်တဲ့အာဒမ်အလိုင်းစလမ်ကငါဟာတေးသေးလေးမိမှုတစ်ခုဖြစ်သွားတဲ့ပုံမှာအလ္လာဟ်ရှင်မြတ်ကအဝိစားကိုယုံသိမ့်လိုက်မုဟမ္မဒ်ရဲ့ ummat ဟာဘလောက်ကြီးပဲဂုဏဖြစ်နေပါလိမ့်စေနောက်ဆုံးနောက်ဆုံးပြောပြမယ်အမျိုးသမီးတို့သူဟာမကောင်းဘူးဟုတ်ရမလားကိစ္စအလုပ်ကိုလှုပ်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 ပြီးတော့တဘောလုံးတိဆောက်ခဲ့တာဖြစ်နေပါလိမ့်စေကိစ္စအလုပ်ဆိုတာကိုယ့်ရဲ့အချက်ကိုသူများကိုပြနော်ကိုယ့်ရဲ့အချက်ကိုတန်ဖိုးမထားတာအဲ့ဒီအလုပ်ကိုလုပ်ခဲ့သည်ဖြစ်နေမလို့စေဒါပေမဲ့သူတနေ့ွယ်လွန်သွားတဲ့အခါမှာသူ့ခန္ဓာကိုယ်ကိုလုံခြုံအောင်ခြုံပေးထားဖို့ရာအတွက်ဖရစ်ဖြစ်တယ်တဲ့သူ့ရဲ့ရှရီယတ်မှာသူ့ရဲ့ရှရီယတ်မှာဖရစ်ဖြစ်တယ်ဒီလိုပြောလို့မရဘူးသူ့ဘဝမှာသူအတိရှိနေတဲ့အချိန်ကလူတကာကိုသူ့ရဲ့အချက်ကိုပြတယ်ကျုပ်တို့ကဘာကြောင့်ဟုတ်ပေးရမလဲဆိုပြီးတော့မွတ်စလမန်ကပြောလို့မရမွတ်စလမန်အပေါ်မှာဖရစ်ပါလေအမျိုးသားအမျိုးသမီးဘယ်သူပဲဖြစ်နေပါလိမ့်စေသူ့ရဲ့အချက်ကိုဖုံးအုပ်ပေးရမှာဖရက်ဖြစ်အဲဒီလိုဖုံးအုပ်ပြီးတော့သူ့ကိုမလုပ်ရမလဲရေချိုးပေးရမယ်တခါတည်းလုံးဝသူ့ကိုလူကောင်းတယောက်လိုဆက်ဆံပေးရမယ်သူ့ဘက်မှာအမြင့်မကြီးတာလုံးဝမထားပေးရအဲလိုအပြစ်မလုပ်ပေးရလူချင်းမေအပေါင်းတို့ခင်ဗျအဲဒီပုံစံတိုင်းမဲ့လူချင်းမေအပေါင်းတို့ခင်ဗျသူတို့ကိုဦးစားပေးထားတယ်တဲ့သူ့ရဲ့ရှရီယတ်မှာကိုကအစဟုတ်ရမလားလုံခြုံမှုကိုဦးစားပေးလိုက်ကြီးစံနေဒါရီမကတည်ဘူးတဲ့နော်ဒီမင်းမမှုလေးတစ်ခုအပေါ်မှာငါနဲ့ငါရဲ့ဇနီးတွေဟာတတ်တတ်စီကွဲသွားတယ်ငါရဲ့ဇနီးတွေဟောจิตတာရောက်သွားတယ်ငါကတိတိနဲ့ငါရောက်သွားတယ်နှစ်ပေါင်းမြောက်များစွာတယောက်နဲ့တယောက်ကွဲပြီးတော့အလှထာမငိုခဲ့ရတယ်နောက်ဟတ်လို့ကိုသွားမှသားလိမ့်အလှရှင်မြတ်ကဟောမှသွားပြီးတော့နှစ်ဦးကိုအာဖာသွင်းမြင်မှဆုံကိုပေးလိုက်တာဖြစ်တယ်ဒါတော့အာရဗ်အစ္စလာမ်ကတားတော်တော်ကိုပြောပြနေတာအိုတားရဲတဲ့မုဟမ္မဒ်ရဲ့ ummat ကိုဘယ်လောက်ဦးစားပေးလဲဆိုရင်သူတို့လင်မယားနှစ်ယောက်ရှိခဲ့မယ်ဆိုရင်ဘလောက်ကြီးပဲခုနာဖြစ်ဖြစ်လင်မယားမခွဲဘူးတဲ့နောက်ဆုံးယောက်ျားဖြစ်တဲ့လူကဇင်နာလုပ်တယ်မခွဲဘူးတဲ့မိန်းမဖြစ်တဲ့လူကတဝူးတယောက်နဲ့ဇင်နာလုပ်တယ်နေကမပြတ်ဘူးတဲ့နောက်တဝူးနဲ့ဘာမှခွဲစရာအကြောင်းမရှိဘူးတဲ့ငါကြတော့တွေ့လားတဲ့ဟမ်တစ်ချက်လေမေ့သွားတဲ့အပေါ်မှာဘာဖြစ်သွားသလဲမိန်းမတစ်ချက်ငါတစ်ချက်ဖြစ်သွားတယ်ဒီလောက်ထိကွဲလွဲမှုရှိတယ်ဒီကြမ်းမေအပေါင်းတို့ခင်ဗျဒါဟာတမန်တော်မြတ်ဆလ္လာလာဟီဆလမ်ရဲ့ဟုတ်မလားကြီးကျယ်မြင့်မြတ်မှုအပေါ်မှာအလ္လာဟ်ရှင်မြတ်ကခဏတို့ကျွန်တော်တို့ကိုချီးမြှင့်တာဒါတို့ကျွန်တော်တို့မထင်ကြနဲ့ဟုတ်မလားဒါတို့ကျွန်တော်တို့ဟာအကောလုံးလွတ်လပ်မှုအေးစေရပါတယ်အားလုံးတမန်တော်မြတ်ဆလ္လာလိုင်းဆလမ်ရဲ့ကျေးဇူးတွေပါအဲ့ဒီဂျဟန္နမ်ကိုထိမ့်သိမ့်ဖို့ရာအတွက်ဖရစ်တာ19ပါးကိုအင်တန်ကြီးကျယ်တဲ့ဖရစ်တာ19ပါးကိုဖန်တဲ့တအုပ်နဲ့တအုပ်ဟာဘလောက်ကြီးမားသလဲဆိုရင်တအုပ်ရဲ့ဒီဘက်ပခုံးကနေညာဘက်ပခုံးကနေဘဲဘက်ပခုံးကိုရှောက်ဖို့အတွက်နှစ်ပေါင်း9000ကျပ်ဒါလောက်ကြီးတဲ့ဖရိစ္စာတွေခံနေတာလားအလားရှိမယ်ဘာဖြစ်လဲဗျခင်ဗျားတို့ကျွန်တော်တို့ဒီနေ့ဒိုင်နိုဆောတွေဘာတွေမတွေ့ဘူးလားဘလောက်ကြီးလဲဟမ်ဝိလာငါးကြီးတွေတွေ့တာဘလောက်ကြီးလဲခံနေတာလားအဲတို့ကျွန်တော်တို့လူလေးတွေဘလောက်သေးလဲခံနေတာလားဒီတဲ့သေးတာတွေရောသေးတာတွေရောရှာမလားအများကြီးရှိတယ်အလားရှိမယ်ကြီးတာလည်းခံနေနိုင်တယ်သေးတာလည်းခံနေနိုင်တယ်နော်အလားရှိမယ်ဒါလောက်ကြီးတဲ့ဖရိစ္စာတွေခံနေပြီးတော့ဂျဟန္နမ်ကိုထိမ့်သိမ့်ခိုင်းတယ်ဖရိစ္စာတွေကဂျဟန္နမ်အနာအောင်ကလုံးမရဘူးဂျဟန္နမ်ဒါလောက်ကိုဒါလို့ကြီးတဲ့ဖရိစ္စာဟာဂျဟန္နမ်အနာကလုံးမရကျွန်တော်တို့လူသားတွေဘယ်လောက်မိုက်မဲတဲ့သူတွေလဲဆိုတာအလ္လာဟ်ရှင်မြတ်ကျမ်းမြတ်ကုရ်အာန်မှာကျွန်တော်တို့လူသားတွေကိုအသေးလူသားဟာအင်မတန်မှမိုက်မဲတယ်ဆိုပြီးတော့အဲ့လိုသကလုံးပြောထားတာရှိနော်ဘယ်လောက်မိုက်မဲလဲဆိုရင်တခါလေဂျဟန္နမ်ကိုစိန်ခေါ်တယ်ကျွန်တော်တို့ကဒီကနေထိုင်တော့ဟမ်ဂျဟန္နမ်ကိုစိန်ခေါ်တယ်ကိစ္စမရှိဘူးကွာတယ်သွားရင်လည်းသွားပါစေတော့တယ်လှုပ်ချင်တာလှုပ်ကိုရောက်ရင်ကြိတ်ခံလိုက်ဒီလိုလည်းရှိသေးတယ်ဒီကြမ်းမေအပေါင်းတို့ခင်ဗျာမရဘူး
फरिश्ता जी अना कालो में आ अल्लाह से म्यात ना शौदा रे या बारी ताला दाऊ थें दें खाए ने दी इना रों कालो में आवू मैं माऊ गाया चोवा नहीं रो रों कालो में आ तू ये मीशे जलाऊ पिये ना अल्लाह से म्या का अरी फरिश्ता जी रे जिम्बा मा दसे तुम तो खुखा पी ले अरा बाले दिला ला इलाहा इल्लल्लाह मुहम्मदुर रसूलुल्लाह ना दी कलिमा दसे को तुम खलाई वेन जान सो ब्रो ए सीधे वेन वारे बामा मा फिट बुरु जे में आपा मा अरे खम्यारु चनारु आलो वाले नलों दारे मा कलिमा उसोजे में थाबे वो ये जी अरा का बाने वो मले दिला नलों दारे मा कलिमा उसोजे में था जिने सोई तुझे में आपा उसे में तुम्हें नला दसे तुम्हें खलो में आप ना अरे दसे तुम्हें खलो में आप अमल दे म्या म्या लो वाम अमल दे म्या म्या लो वाम अरा ले अमल बलो लो वाम ले सुन्नत तो ने अनी लो वाम को सने ने को मुने को भावने को लो में आप कौन को तुए को फिर लो में आप आलो लो में सने का मुहम्मद रसूलुल्लाह सल्लल्लाहु अलैहि वसल्लम ये सने बैठिया अरे पौजा में भिया ना बलाउ बे खिन नौ चा दी छिने बिले दी बलाउ जी बे बाजी बे छिने बिले दी छिदे मुहम्मद रसूलुल्लाह सल्लल्लाहु अलैहि वसल्लम ये सने को बे अल्लाह लखन हारे तचा सने लम खानी अरे सने को बे अल्लाह लखन अरे सने ने रखने जन्नत जा में अल्लाह चिना मुया तचा सने ने मया तेरा बालो वाम ले तुझे मैं आपाऊं तो खम्या सुन्नत नहीं नी बवा को टीसा वाम ना कांग माँ अमल लो वाम अरे लो इबादत दे लो लाभी इस होई तुझे मैं आपाऊं तो खम्या नलों दारे मात दजे अलो लो खा भी दाबी दाम अरे लो दजे खा लाभी इस होई तुझे मैं आपाऊं तो खम्या खयारो चनारो जहान नम दे को वो ये ले बाबा मम्मी से इच्छा तो हमें ली खम्यारो चनारो जहान नम को देखे जन्नती रे जहान नम को तो आ जाली قرآن میں اللہ آشمیہ کا نبیرو میں شیدھا رہے ونادا اصحاب الجنہ اصحاب النار انقد وجدنا ما وعدنا ربنا حقا ونادا اصحاب النار اصحاب الجنہ ان افیدو علینا من الماء نو جہنم کو یوں میرے تورے اے لوے جنہ دی گا جہنم کو یوں پھرو جہنم میرے پیورے زگا رہے اکرو قرآن میں میں شیدھا رہے شپ پارا میں خمیارو شاہ جیلے شپ پارا نو سولی میں شیدھا جنہ دی رہے گا جہنم کو دعا بھرو لیل آلیں گے اب وہاں نہیں چی لیں گے जहां नमी रहेगा औका नहीं बोला ये रे टाउनी तुझे मैं आ पाऊं ना तुला जन्नती रहेगा तो आप बोला ले लाओ मैं ले ला लो याम ला लो तुझे मैं आ पाऊं ना जन्नती हां जहन्नम अना हो लो कम बस तोरो दिमा आई लो आमा गंजा देसी दे दजे टोंग देसी रे मोया हरम ला तो कौन कौन जहन्नम अना हो तो आ बिरो नया मुआ ने अको लोंग जी मा बारी फिर ले बारी में फिर ना अरे माला टू यारे में लुजे में अपाउंड खबर तचो जन्नती ने हाँ जहाँ नमीरे वा जहाँ नमने मा बाटो याम दे दिला लूट अते तचो डचो गोटे यारे मेरे आई तचो डचो तो दूरी आ बलो लूरी ले सोई लोका मा तुरो इशिया ने नमाज पावो म्ये तो आनी ले लूरी हाँ नमाज पावो म्ये तो आनी ना तारी रे ने हला हाजी सब जीरे शीले ना आई लू जहाँ नमने उनेरा काजर और डी जन्नती का मेरे भाई खम्या हो मैं नमाज पढ़ी रहा तो आ नहीं रहे खम्या अल्लाह लोड़ दिया है म्याई लोड़ नहीं रहे खम्या बरोबर चलो दी है जाऊँ ला अरे खामा तू अब चौप जाले में भाई जी ये भाई जी इसी मारो चौका दीलो लोग दा भाई जी कोई आ मचो लोग दा रे म्याई इसी रे अरे अरे जाओ अल्लाह का ठेला ही चना छाऊंगा जाओ फिर अगु ये जो है ना पता ही गो तादना घी देने चना तो आ रे मकतब डिफो ने कैसा ने तो आ रे पता ही गो लोगेरा पका जुमा पता ही माजना शी अरे तो तने के नीले थी मकतब दिखूं आप फ़ोन मकतब नसत तो उन्हें दी चनारो मोली इधर इस तो लाइव रो फ़ोन के न्याय डर ये रह लूँ दिखूं मां तोरी वाली सेंड ने अरे ने पी दौर के अच्छा यार ऐसे बोलो छाव ना हो द छाव वाला है चौं ने ऐसे बोलो लुजे में आप आउंगे क्या अरे माँ बाटू याले सुरो अरे माँ याउ डोले बहुत दूर आ रही है माँ बहुत दूर आ ले सुरो मुसलमान देखो गांधी देशी दे। मुसलमान साताओ सही देशी दे। अरे मुसलमान ने ये नहीं वारो चना और तीरा वो व्या तीरो टाइम है नहीं प्यो व्या सिया ये रे दिनिया मा मुसलमान ने बलों सूद ले सुरा तीला प्यो प्या व्या हाँ जी सब हाँ जी सब तारी रे ने हाँ जी सब अय्या बलेंगो तछा बूरे माथे ब्रो अय्या बूरे माथे ये लो दिया रा बोनो तछा बूरे माथे लाइक पैकिंग भूत छा बूरे माथे लाइ दे ना देंगो अये उमा तो आ भी रोता हूँ माशाल्लाह नहीं रहता हूँ
ဒီမှာကြီးကြီးပိုင်းတွေမှာလှုပ်ရှားပြတယ်။ဘာသာရေးမှာလည်းသူတို့ဆရာကြီးတွေလုပ်တယ်မှာဆရာကြီးတွေလုပ်တယ်။ဘာသာရေးမှာဟိုမှာသွားပြီးတော့ရှိုက်တန်လုပ်ငန်းမှာလည်းဆရာကြီးဖြစ်နေတယ်။တွေ့လားတိုင်နာကျွန်တော်ပြောပြတယ်။အော်အော်လို့မဆုံးကျွန်တော်ကြားပြီးတော့ဟမ်ဘယ်ကျွန်တော်တို့လည်းချောင်းတတ်သွားတယ်။နမတ်အချိန်နဲ့ဖတ်တယ်အားလုံးမနဖဂျရ်ပီရာနဲ့တန်းချေမှာရှောက်ပြီးတော့အများကြီးဖတ်ပလိုက်တဲ့ကုရ်အန်တွေရောကျွန်တော်ရဲ့ဝဇာရေးတွေရောအများကြီးဖတ်ပလိုက်အဲ့တော့လုံးပါလားဘောင်ထဲကအားလုံးနေလေချောင်းတာဟာတိုးတိုးပဲဂျာရေးရှိတယ်တွားလို့ရတယ်ဘောင်ထဲကနေတွားလို့ရတယ်အလ္လာဟူအက်ဘာဒီမှာလာတော့ဟာလာတကယ်ဆူဗီဇပ်ကြီးတွေဘုမတော်တော့ရှိုက်တန်ကြီးတွေပဲတော့ဖြစ်သွားတာဟိုနေရာမှာလဲကျွန်တော်တို့ရဲ့ဟောရဗလာကိုချင်းတရားတွေပြမယ်နေရဟုတ်လားမဟုတ်ဘူးလားအမှားလဲကျွန်တော်တို့ကိုချင်းတရားတွေကြားတယ်နော်ဒေသင်တွေရှိတယ်တခြားတခြားအစ္စလာမ်တွေလည်းရှိတယ်အားလုံးအရှိမကျွန်တော်တို့ကိုချင်းတရားပြတယ်ကျွန်တော်တို့ဘလို့နေတယ်ဘလို့ထိုင်တယ်ဘာလို့လဲဒီလားအဲ့ဒီဟာကြီးစပ်တယ်မိမအင်ဂျူဝတ်တယ်မိမဘရက်ဝတ်တယ်ဝတ်ပြီးတော့ကတယ်ဟွာဂျန္နတ်ပြောက်သွားတယ်သူတို့ဟမ်ဒီဟာကြီးစပ်တယ်ကိုးရောက်အဖွက်တယ်ကျွန်တော်တိုင်လိုက်တာကိုးရောက်အဖွက်ရှင်းလားမသိဘူးလူချင်းမရပေါင်းတော့ခင်ဗျဒီထက်မှာဒီဟာကြီးစပ်တယ်ဟမ်ကျွန်တော်အသေးအနားနဲ့ပြောချင်လိုက်တာတခြားမိန်းကလေးအကောင့်ကိုသွားပြီးတော့တခြားကိုအတင်းဖွဲ့ဖွင့်လို့အဲ့ဒီကလူကလာဆွဲရတယ်ဟိုတယ်ပိုင်ရှင်ကခရီးရန်ဖြစ်နေတော့ရဲကိုဖုံးဆက်လိုက်တယ်သမင်းတန်ကလူကမုဆလမန်မုဆလမန်ကမုဆလမန်အတွက်ပရိရှန်ဖြစ်သွားတယ်သူ့မင်းများဆွဲပြီးတော့မင်းများတခြားတဲ့အခါနဲ့ထည့်ပြီးတော့ရဲလာတော့ရဲကိုပတ်စံပေးပြီးတော့ဘလို့ဒီလိုလုပ်ပြီးတော့ရှင်းလိုက်ရတယ်နောက်မှရင်မုစီဘတ်တစ်ခုလာပြီသူများအကောင့်ကိုသွားပြီးတော့တခြားတော့ဖုံးမိန်းကလေးတွေရှိတာမိုးနေတယ်လေပြကြတာဘာမှဟိုးရှိမရှိဟာဒီဆက်ဆိုလဲဘာဖြစ်လဲမိုးနေရှိုက်တန်ကကောက်ပေါ်မှာခေါ်ပြီးစီးပြီးတော့သူ့ကိုကောင်းကောင်းမောင်းမှာအဲ့ဒီဟာဂျီရမ်ကဘာပြောလဲဒီလားအဆအဆလာတော့တဲ့အဆအဆလာတော့တဲ့လူချင်းမေအပေါင်းတို့ခင်ဗျအဲ့ဒီဟိုတယ်ဥစားရောက်လာတာနဲ့အဲမုဆလမန်ဆိုင်လာရိုင်လမ်မမ်ဒရဆူလာတဲ့ရေးထားတာမြန်မာလေးရဲ့နဲ့ဘစ်စမလ္လာဟ်ရဟ်မာန်နဲ့ရေးထားတာမြန်မာလေးရဲ့နဲ့ဒီမှာဟလာလ်အဆအဆများရပါမလားဆိုပြီးတော့မေးတယ်တဲ့တောက်တော့အရက်တောက်တယ်ဟမ်လူချင်းမေအပေါင်းတို့ခင်ဗျာကျွန်တော်တို့မူဆလမန်တွေအဖြစ်ဖြစ်ဘယ်လောက်ဆိုးလဲဆိုတာကြည့်ဟမ်မူဆလမန်ဆိုတာဘာကိုခေါ်တာလဲဘယ်နေရာဘယ်ရောက်ရောက်အစ္စလာမ်ရဲ့ရှန်တစ်ခုရှိနေရမယ်ကိုယ့်အစ္စလာမ်ရဲ့ယဉ်ကျေးမှုကိုတမန်တော်ရဲ့ဆွန်နတ်တော်တွေကိုပြနေရမယ်ကျွန်တော်တို့ကိုမြင်တာနဲ့အားလုံးဟာလေးစားနေရမယ်ယူတည်နေရလူချင်းမေအပေါင်းတို့ခင်ဗျာကျွန်တော်တို့မူဆလမန်တွေဒီလိုသွားပြီးတော့လုပ်တယ်ဒါကြောင့်လူချင်းမေအပေါင်းတို့ခင်ဗျာဘတ်နော်အချင်းရတော့ပုံကနီးနေပြီဒီတော့တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ဒီကလီမာအရန်တန်ဖို့ရှိကျွန်တော်တို့ဒီကလီမာကိုထိမ့်သိမ်းဖို့အတွက်ဘဝတလျှောက်လုံးဘဝတလျှောက်လုံးတလျှောက်လုံးဆိုတာသမင်းစားတာရေတောက်တာဇနီးတဲ့နဲ့နေထိုင်တာအိမ်သာတက်တာဆက်အားလုံးဆွနဲ့တော်နဲ့ညီရနော်ကျွန်တော်တို့အတွက်တခြားဘာသာတွေမှာရှိသလိုပုံစံပေါင်းမခတ်တာဘူးတခြားဘာသာတွေမှာရှိတယ်ဟုတ်မလားတို့ရဲ့သင်္ကန်းဝင်လိုက်ရင်ဒါပုံစံတစ်မျိုးနဲ့နေရတယ်ဥပဒေတစ်ခုဖြစ်သွားတယ်သင်္ကန်းချွတ်လိုက်ဥပဒေတစ်ခုဖြစ်သွားတယ်ဒီလိုရှိတယ်ကျွန်တော်အစ္စလာမ်ကမော်လီဆန်နဲ့တာမန်လို့လည်းခေါ်တာမှမရှိဘူးခင်ဗျားတို့ဒီလိုပြောလို့မရဘူးခင်ဗျားမော်လီဆန်မလို့ဒီလိုနေတာကျုပ်တို့အတွက်နေဖို့မလိုပါဘူးဆိုတာပြကန်ပဲကုရ်အန်ဟာဒီစ်မှာရှိတယ်မော်လီဆန်အတွက်တည်တံ့လာတဲ့ကုရ်အန်မော်လီဆန်အတွက်တည်တံ့လာတဲ့ဟာဒီစ်ဥပဒေဘယ်မှာရှိလဲတစ်ခုတော့ပြတာကျွန်တော်မုဆလမန်အားလုံးဟာဒီဥပဒေတစ်ခုတည်းကိုလေးစားနေတာမော်လီဆက်လက်တာပဲခင်ဗျားတို့ကျွန်တော်တို့တာမန်လူလက်တာပဲတတ်တတ်စီတစ်ခုမှမရှိဘူးဒါကြောင့်မလို့ခင်ဗျားတို့ကျွန်တော်တို့အခုအလလန်းထွက်မဲ့တပ်ပလိထွက်ရင်တခါတည်းသာသနာပုံစံကြာပြီးတော့ပြန်လာရင်ရှိုက်တန်ဖြစ်သွားတယ်လို့မလို့တလားဗလီတိုင်းရောက်လာရင်ဖရစ်တာဖြစ်သွားတယ်ဗလီအပြင်ထွက်သွားရင်ရှိုက်တန်ဖြစ်တယ်လို့မလို့ရမဇန်လရောက်လာရင်ဖရစ်တာဖြစ်သွားတယ်ရမဇန်ပြီးတာနဲ့ရှိုက်တန်ဖြစ်သွားတယ်လို့မလို့ကျွန်တော်တို့ကအဲ့လိုဘောင်ခတ်ချင်နေတယ်တဖြည်းဖြည်းကျွန်တော်ကြည့်နေတာပေါင်ခတ်ချင်တယ်လူမြင်ခွင့်ရန်ကုန်ထဲမှာနေတော့ပုံစံတစ်မျိုးချောင်းတာရောက်တော့တစ်မျိုးဖြစ်သွားတယ်ဒီပုံစံလုပ်လို့ရလားလူချင်းမရပေါင်းလို့ခင်ဗျဟမ်ဒါကြောင့်မလို့လူချင်းမရပေါင်းလို့ခင်ဗျဒါလေးကိုစွန့်လွတ်ပေးပါဒါဟာတမန်တော်များဆလ္လာလေးဆလ္လမ်ရဲ့ဆွန်နတ်နဲ့မညှိဘူးလူချင်းမရပေါင်းလို့ခင်ဗျဒါကြောင့်အင်ရှာအလ္လာဟ်အချိန်တော့ကြာပြီလာမယ့်ပတ်မှာလည်းတမန်တော်မုဟမ္မဒ်ရာဆူလူလာဆလ္လာလာဟူအလัยဟီဝဆလ္လမ်ရဲ့ဟုတ်မလားကြီးကျယ်မြင့်မြတ်မြင့်မြတ်မှုနဲ့တမန်တော်များဆလ္လာလေးဆလ္လမ်ဟာရဟမတ်တူလ်အာလမီန်အွမ်မတ်အပေါ်မှာနော်နောက်လိုက်သားများအပေါ်မှာဘလို့တနာကျင်လာတဲ့စိတ်သက်တွေရှိသလဲဆိုတာကိုကျွန်တော်တင်ပြပါမယ်အလ္လာဟ်ရှင်လူချင်းမေတို့ရဲ့ဆွန်နတ်ကိုကျွန်တော်တို့ဘယ်လိုပဲဖြစ်ဖြစ်ဆက်လက်ပြီးတော့ဆက်ဆံရမယ်ဆိုတာကိုကျွန်တော်တင်ပြပါမယ်အလ္လာဟ်ရှင်လူချင်းမေ